ဲတဲ့နဲ့ရများတောင်းလဲများတဲ့ဤလောကစာဒီပြုခဲ့ဒီနေ့မှာအနေမျိုးစုချုပ်ရတရားလဲခွများတဲ့ဤလောကဖက်ချော်ရမယ့်ဥမ္မောက္ခပျော်ရွှင်ခြင်းမျော်လင့်ခြင်းအောင်မြင်ခြင်းတွေရှေးဆပ်ပနာခင်ပြတွေ့ဝဲခြင်းအိုကွယ်လင်းတွေထုံးလင်းမနာဖန်ပြတန်းစုရဲ့ပြူလို့ချီလူပါကုစုစေဟုတ်ရဲ့တဲ့ပြားဘယ်ဘယ်စေဘူးဘွေဝဲမြစ်တာရဲ့ကြစေဟုတ်ဤဘာဘာတာဤလောကစာရင်ပြုခဲ့ဒီနေ့မှာအနေမျိုးစုချုပ်ရတရားလဲခွန်များတဲ့ဤလောကဖက်ချော်ရမယ့်ဥမ္မောက္ခပျော်ရွှင်ခြင်းမျော်လင့်ခြင်းအောင်မြင်ခြင်းတွေရှေးဆပ်နဲ့ခင်များတွေ့ဝဲခြင်းအိုကွယ်လင်းတွေရှေးဆပ်နဲ့